ဝင်ကြီးဟောင်းတဦးရဲ့တာပြစ်သူဖြိုကုတ်ကိုတင်ဆက်ထားမှာဖန်စီရမိတဲ့ကြည်စံများအကြောင်းဝေဖန်ရေးသားမှုဖြင့်ဖန်စီရေးယူခံထားရတဲ့ရဲအုပ်အားပြည်မြို့နိုင်ငံရေးအင်အားစုများကတွေးဆရန်တောက်ရောက်ခဲ့တော့လေတွေးခွင့်မရခဲ့ကြောင်းသတင်းရရှိပါတယ်။အဆိုပါရဲအုပ်ဝင်ထွန်းနိုင်ကိုပဲခူးတိုင်းဒေသအနောက်ပိုင်းပြည်မြို့အမှတ်3ရဲစခင်ခရိုင်ရဲကျုံမှာဖန်စီထင်းထင်းထားခြင်းဖြစ်ကအော်တိုဘားလ25ရက်နေ့နေ့ပိုင်းကပြည်မျိုးပေါ်ရှိပရာဟိတအဖွဲ့များအရက်ဘတ်အဖွဲ့စည်းများနဲ့နိုင်ငံအကျဉ်းသားဟောင်းများကတွားရောက်ခဲ့ကတွေးဆောင်ဝင်ရရှိရန်စ조사ခဲ့ကြတော့လေတွေးဆောင်ဝင်မရခဲ့တာဖြစ်ပါတယ်။တွားရောက်တွေးဆောင်ခဲ့တဲ့ပြည်မျိုးအရက်ဘတ်အဖွဲ့စည်းတစ်ခုမှာကိုနေစာကအခုလိုပဲပြောပါတယ်။ဝင်လိုက်ဆုံးပေါ့ကျွန်တော်လာတွေ့တာကပြည်သူဘက်ကတကယ်ရက်တည်တဲ့အချင်းဘူးဘာလို့လဲဆိုတော့ကျွန်တော်ရေးပေးနေခုံမမှာရေးပေးသွားတယ်သူလိုက်ကူညီပေးတယ်နောက်ကျွန်တော်တို့ရခိုင်စီဘေးကိစ္စတွေမှာကျွန်တော်အခုညီလို့ရင်သူအကုန်လုံးအခုညီပေးရဲဒါကြောင့်မို့ကျွန်တော်လာခွင့်ရနေခုဖြစ်တဲ့ကိစ္စကလည်းပြည်သူဝင်နှန်းတယောက်ကြီးတန်းကြီးတန်းကြီးတန်းကြီးတူရဲဆိုတဲ့ဥစ္စာကိုကင်မရာကန်နေတယ်ကျွန်တော်လာတယ်ကျွန်တော်ကန်နေတာတရားဖမ်းသိတာတဲ့အတွက်ကြောင့်မို့ကျွန်တော်တို့ပြည်မျိုးနဲ့အရက်ဘက်ဖွဲ့စည်းရေးတရားရဖွဲ့ရကနေလာတွေ့ရတွေ့ခွင့်မရတဲ့ပေါ်ပါပြောနေတယ်ဆိုတော့လူခွင့်ရချိုးပေါက်ခံရလို့ဖြစ်နေတယ်ဘာလို့လဲဆိုတော့ဒီရဲဝင်နှန်းရဲဝင်နှန်းမတရားဖမ်းသိခံရတာကိုရဲတွေကကျွန်တော်ပြန်ပြီးတော့ဒီကျွန်တော်တို့တွေ့ခွင့်မပေးဘူးစိတ်သက်ခွန်ကကျွန်တော်ကပေးစေချင်ခုဥဒါကလည်းကြီးတဲ့ကြီးရန်လေးတူရလို့ပြောတာလေးနဲ့ဖန်ခံရတယ်ကျွန်တော်တို့အဲ့ဒီအတွက်ကိုကျွန်တော်လုံးဝမချင်တယ်ဘူးကျွန်တော်ဒီကျွန်တော်တို့ရဲ့ပြည်သူရဲကိုလုံးဝဒီတိုင်းပုံစံဒီပုံစံမျိုးနဲ့ဆက်ချုပ်ထားမယ်ဆိုလို့ချင်းကျွန်တော်ပြည်မျိုးနဲ့အရက်ဘက်ပေါ်သီးတရားကျွန်တော်ဆန္ဒပြပြီးတော့ကျွန်တော်တို့ရဲအုပ်ကိုရအောင်ကျွန်တော်တောင်းဆိုသွားမယ်အဆိုပါရဲဝင်ထုံးနိုင်မှာပြည်ခရိုင်ဗရောင်းမျိုးနဲ့ထုံးဖို့တိုင်နေမြေနေထင်းကောင်းဆောင်ဖြစ်ပြီးအော်တိုဘားလ18ရက်နေ့က၎င်းရဲ့ Facebook စာမျက်နှာမှာဘီဟင်းနိစိမ့်တဲ့ကန်သာငါးလောင်းပြိုင်သူတက်မှုမှကျန်ရစ်တဲ့ကြီးကွန်နဲ့ယခုနေပြည်တော်လေးစိမ့်မှာတင်းစဲရမိတဲ့ကြီးစံလူညီတယ်လို့ရေးသားခဲ့ကကြီးစံနှစ်ခုရှင်တွဲထားတဲ့ပုံကိုတင်ခဲ့ခြင်းကြောင့်ပြည်ခရိုင်ရဲတပ်ဖွဲ့ကဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးရဲစီကန်ထိမ့်သိမ်းဥပဒေဖြင့်အေးအေးယူစစ်ဆေးနေစေဖြစ်ပါတယ်ဒီလိုတိတ်ခွင့်မရတာနဲ့ပတ်သက်ပြီးအမတ်တုံးရဲစခန်းမှုရဲအုပ်အောင်မြတ်ခိုင်ကအခုလိုပဲပြောပါတယ်ဒီတပ်သူကိစ္စတွေပေါ့ကို private လေးပေါ့ဒီတပ်ဖွဲ့နဲ့ဆိုင်တဲ့စီမင်းစီကဥပဒေနဲ့ပို့ပေါ့ပြီးတော့ကြော်လုံပြီးတော့ Facebook မတင်ဘူးဒီမိသားစုကိစ္စတွေကိုကိုကိုမှာကိစ္စတွေတော့ Facebook ကိုကြည့်နေရမှာတပ်ဖွဲ့ဆိုင်တဲ့ကိစ္စတွေမျိုးကြိုင်တော့ Facebook မတင်ဘူးကိုလည်းကျွန်တော်မှားရပါတယ်ဘောပေါ့ကျမ်းပိုင်နဲ့ပတ်သက်ရင်အချင်းပြီးကျွန်တော်တို့တင်ပြဖို့ကျွန်တော်တို့ကဆရာဝန်ခေါ်ပေးတယ်ခေါ်ပေးတယ်ခေါ်ပေးမယ်ဒါမှမဟုတ်စိတ်ဝင်စားခြင်းလည်းဆိုလို့ရှိရင်ကျွန်တော်တို့စိတ်ဝင်ဖို့ပြင်တယ်ဒါကသူ့လိုလည်းမှားပြီးပါတယ်ရဲစီကန်ထိမ့်သိမ်းရေးဥပဒေအရရဲတပ်ဖွဲ့ဝင်တအူကပြစ်မှုတစ်ခုခုကျူးလွန်ခဲ့ပါကပထမဦးဆုံးအဖြစ်စုံစမ်းစစ်ဆေးရေးစုံငုံဖွဲ့စစ်ဆေးပြီးရမတစင်တပ်တွေကအချင်းချုပ်ရေးမှတ်ယူခြင်းရဲတရားရုံးဖွဲ့အရေးယူခြင်းတို့ပြုလုပ်ရကလက်ရှိအချိန်မှာရဲအုပ်ဝင်ထွန်းနိုင်အောင်ရဲတရားရုံးဖွဲ့စစ်ဆေးအရေးယူနေစေကာလဖြစ်ကြောင်းဖမ်းဆီးစစ်ဆေးနေသည်မှာခံမှန်းချီ9ရက်ရှိပြီဖြစ်ကြောင်းရင်းရဲစခန်းကတည်ရပါတယ်